ကျွန်တော်ယူတျူဘ်ချန်နယ်မှာကျွန်တော်တချင်းဘယ်လိုရေးလဲဆိုတာရဲ့နောက်ကျွန်တော်မျူစစ်ပရိုဂျူးစလုပ်တဲ့အခါမှာဘယ်လိုတွေပရိုဂျူးစလုပ်လဲဘောနော်အဲ့မျိုးမေးကြတဲ့မေးခွန်းတွေကိုကျွန်တော်ဒီနေ့ဒီတူတိုရီယယ်ခေါ်မလားဒီဘရိတ်ဒေါင်းဘောနော်ကျွန်တော်ရက်ကော့ဒ်လုပ်ထားတဲ့ဒီ ပဲဖြစ်ဖြစ်အဲမှဒီအာတစ်ကအဆိုးကောင်းနေဆိုရင်သူ့နဲ့လိုက်မဲ့တဲ့ချင်းပုံစံမျိုးကိုရွှေပေးပြီးတော့အဲ့ဒါကိုနားထောင်လို့ရတဲ့ level ပေါ့နော်ဖြစ်အောင်ကူပေးတယ်လုပ်ပေးတယ်ဒီ process တခုလုံးကိုရမ်းမီးတဲ့လူကို music producer ပေါ့ဆိုတော့အမျိုးမျိုးရှိတယ် music producer တချို့ကြတော့တချင်းချင်းရေးတဲ့ ပထမဆုံးဒီတချင်းကိုကျွန်တော်တို့တီးမယ်လို့တော့ကြီးရင်ချိန်ရပါတယ်ဒီချိန်တော့ pinky ကသူအရင်ရှိုးတွေမှာဆိုတာကဒီတချင်းကိုအေကီးနဲ့ဆိုတယ်ဆိုတော့ဒီမှာကျတော့ကျွန်တော်နဲ့ဂျူဟတ်ဆိုပေါ်ကြတော့ကျွန်တော်စီးနဲ့ဆိုနိုင်မလားသူ့ကိုမေးတယ်ပေါ့နော်မေးတော့သူကလည်းဆိုမယ်နောက်တော့တရောလဲထိုးရမယ်ဆိုတော့အာကီးအရင်ကျွန်တော်စက်လုပ်လိုက်ကြတယ်ပေါ့နော်ထားပါတော့ပြီးတော့ချင်းကိုကျွန်တော်ရေးတာကျွန်တော်ရေးတယ်ပြီးတော်တော်ကြာရေးတာနှစ်နှစ်သုံးနှစ်လောက်ရှိနေတယ်သူကကျွန်
engine ဆိုတာသူအဲ့ဒီ band နဲ့သူတို့ကျွန်တော်ပွဲမှာလာတီးတယ်တီးပြီးတော့ကျွန်တော်သူတို့ produce လုပ်ပေးပြီလုပ်ပေးမယ်လို့ပြောပြတယ်ပေါ့နော်And then ပြီးတော့သူတို့အဖွဲ့အဖွဲ့လိုက်လှုပ်ရှားမှုမရှိတော့ဘူးနဲ့ pinky တယောက်တည်းပဲသူဆက်ပြီးတော့သူစိုးပြစ်တယ်နဲ့တွေ့ထားလိုက်ပါတော့ဆိုတော့ဒီသချင်းကိုကျွန်တော်နဲ့ pinky နဲ့စိုးဖို့ဖြစ်လာတယ်ဆိုတော့သချင်းကြီးရပြီးသားပြီအကီးလက်ဆက်လုပ်ပြီးသားပြီဆိုတော့ဒါကျွန်တော်တီးထားတဲ့ line နဲ့ပေါ့နော်ဒီထဲမှာတော့ကျွန်တော် vocal ပဲပါတယ်သူ pinky vocal ကတော့သူ့အိမ်မှာသူတွင်းတာဆိုတော့ပထမဆုံးကျွန်တော် rhythm ကိုဒီသချင်းကို record လုပ်ဖို့အတွက် rhythm ကို left နဲ့ right နဲ့ဒီမှာခွဲပြီးတော့အရင်တီးလိုက်တယ်ဟာဟာနဲ့ပေါ့ metronome နဲ့ဒါအပေါ်နဲ့အောက် left right ပေါ့နော်ပြီးတော့ကျွန်တော် drum အရင်တီးလိုက်တယ်နဲ့တူတယ်တလိုင်းစီပဲဒီမှာပြောလိုက်မယ်နော်အဲ့တော့ဒီမှာ3 line hollow 3 line acoustic guitar 3 line မှာ left ear right ear မှာ center ear okay and then ကျွန်တော်အဲ့ဒါပြီးတော့ bass ကိုအဲ့ဒါဒီတဝက်လောက်မှာကြားတဲ့အတိုင်းဒီမှာကျွန်တော် bass guitar ကိုဒါကျွန်တော် record လုပ်တဲ့အခါမှာဟို bass ကိုအခြေကြီးထားတာပေါ့နော် mixing ကြတော့ mixing ကြမှာဖြုံးမြင်နိုင်အောင်သူတိုးပလိုက်တယ်ပေါ့ဒါတော့ကျွန်တော်ဖုန်းဆက်ပြီး complaint တက်တယ်နည်းနည်းပြန်ကျေပေးပါဆိုပြီးတော့
ကျွန်တော်တခြင်းကို produce လုပ်တဲ့အခါကျရင်ကျွန်တော်မှာ rule တစ်ခုပဲရှိပါတယ်အဲ့ဒါဘာလဲဆိုတော့ there's no rule base တွေလည်းအကျဉ်းကျဉ်းလည်းကျဉ်းနေမှာကျွန်တော်နားထဲမှာအစင်ပြေတဲ့အတန်နဲ့ကျွန်တော်ချိန်မယ်ဟောတာနောက်ပြီးတော့ဒီမှာကသတိထားမိလားမသိဘူးကျွန်တော် intro မှာဘာမှအဲ့လိုဟိုဂီတာအလုံးလေးမတီးဘူးကျွန်တော်ဘေ့စ်ကိုအကျယ်ကြီးကျွန်တော်အဲ့ဒီမှာဟို riff တစ်ခုလို့ပေါ့နော် so base riff ဒီကျွန်တော်က intro riff ဖြစ်စေချင်တာ intro ရဲ့အဓိကလူတွေကိုမှတ်မိနေစေချင်တာအဲ့ဒူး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 အဲ့ဒါကြီးကကျွန်တော်ရဲ့ main theme ပေါ့နော်ဒီမှာ sampling ဒီတည်းကအတန်ကိုယူရဲ midi နဲ့ချိန်ပြီးတော့ဒီ AKAI ပေါ့နော် mpd အဲ့ဒါနဲ့အဲ့တော့အရင်ဒီထည့်လိုက်တယ်ဒီထည့်ပြီးတော့ကျွန်တော် loop ကိုပွားလိုက်တယ်ဒီမှာ backbone so the chin debout long ye jo yo guitar le chao ma shi da bi na bass le ko kai kai ma ma shi da bi ba na solid line ya bi na drum ga le beating ga te ja bi da da na bi me ai de ma chao sin sa mi drum ga okay this is okay and this is enough but this is just enough အဲ့လိုပဲဖြစ်နေဟို drum ဖြစ်သွားတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီပုံမှာတစ်ခုခုထပ်ပြီးပိုးကျင်တယ်နောက်ပြီးတော့သချင်းရဲ့ weight အရာပေါ့နော်ဒီတော့မှာ weight မရှိသေးဘူးဖြစ်နေဟိုမလဲဘူးလေးတင်းတလောက်မလဲဘူး drum ကလည်းဟိုတောင်တောင် story တစ်ခုကိုပြောပြနေသလောက်ပဲရှိတယ်ဟိုလိုတကယ်ဟို story ရဲ့ detail ကိုသူမပြောသေးဘူးလို့ကျွန်တော်ခံစားရတယ်ပေါ့နော် I don't know it sounds crazy but ဆိုတော့ဘယ်လိုလဲဆိုတော့ဗျာ ဟိုမှာခင်ဗျားရေပူရအဖြစ်အကြောင်းတကြောင်းငွေချင်းတက်ကိုပြောလိုက်တယ်ကွာဒီနေ့ဒီကောင်ကတလို့ဖြစ်တယ်တလို့ဖြစ်တယ်ဒါပေမဲ့တကယ် story detail ဟာဒီကောင်ကဘယ်အချိန်မှမနက်ကဘာဖြစ်သွားပြီးတော့အဲ့တင်မှာဟိုပို့ပြီးတော့ detail ကိုပြောလေလေ story တပုတ်ကကြွလာလေလေပဲဆိုတော့ဒါကျွန်တော်ရဲ့ approach ပေါ့တခြင်းတပုတ်ပေါ်မှာကျွန်တော်ချင်းကတ်တဲ့ပုံစံပေါ့နော်ဆိုတော့ခုနထုံးစံတိုင်းဒါလေးတိလိုက် and then တခုခုထည့်ကျင်လဲဆိုတော့ကျွန်တော်အနောက်မှာအဲ့လိုဟိုစက်တိုက် continuous လဲဖြစ်ရမယ် disturbance လဲမဖြစ်ရဘူးဟိုအနောက်ရှက်လဲမပေးတဲ့ low tone ပေါ့ဒူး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 အဲ့ဒါမျိုးတခုကိုကျွန်တော်ထည့်ကျင်ခဲ့တယ်ပေါ့နော်အဲ့ဒီနေတဲ့စိတ်အခြေအနေရဆိုတော့ကျွန်တော်ဒီကောင်ကိုကျွန်တော် solo ပြမယ်အားဒီမှာ အဲ့ဒါကြီး ကျွန်တော်ခုနဒီအခိုင်းနဲ့ပဲ sample နောက်တစ်ခုဒီ drum kit တစ်ခုယူလိုက်တယ်ပြီးရင်ဆိုအပေါ်မှာ high hat တွေဟို crash တွေကအပေါ် line မှာတီးထားပြီးသားဆိုတော့ဒီအောက်မှာတက်တက် line ကိုကျွန်တော်ဒီ tom ရဲ့ flow ရယ်ပေါ့နော်အဲ့တော့တီးရတော့တိတိတတ်တာပဲဒီမှာကြည့်ကြည့်ဒီတိုင်းဆိုရင်လေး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 ပင်ပင်မဖြစ်တဲ့တခြင်းဟာ အဲ့တော့နောက် flow လေးတစ်ခု flow drum လေးပိုးလိုက်တာနဲ့ကျွန်တော်ပြရအောင်နော်ဟိုထူးခြားချက်ကိုကျွန်တော်ပြရအောင်ဒါကခုနတောင် kit tom line မပါသေးဘူးအဲ့ဒါဆိုရင်မဖြစ်ဘူးလားတော့ဖြစ်တာပေါ့ပေတင်လည်းဖြစ်နေပြီဒါပေမဲ့ here comes the difference ဒီ tom ယူဝင်လာတဲ့အချိန်မှာကျတော့ကျန်ကြွောက်ဦးတက်သွား စိတ်အခြေအနေရောစိတ်အခြေအနေအားဒီကျွန်မအဲ့လိုပုံမှန်မဟုတ်တာဒီကစင့်ကလေးအဖြစ်နေရအောင်နောက်က shadow တစ်ခုလို့အဲ့လို weight ကြီးတစ်ခုလိုက်နေအောင်နော်အဲ့ဒါကြီးအကုန်လုံးကဒီ drum လေးနဲ့ပဲစကားပြောပါလို့ရအဲ့အချိန်မှာကျွန်တော်ကတခြင်းစာသားရဲ့ linen mode တွေဘာမှမပါသေးဘူး solo drive မပါသေးဘူးဒါပေမဲ့တခြင်းရဲ့ကြောရိုးမှန်တယ်ကျွန်တော်တို့က
feeling ตะคู่ผู้เราหุบลงท่าไล่ไปท่าหน้าไล่ไปเนาะนะဒီမှာကျွန်တော်အယူအဆရပါတော့မှားရင်လည်းမှားနိုင်မယ် So အဲ့ဒါပြီးတော့မှကျွန်တော်ဂျန်နဲ့အပေါ်ကအစာပလာတွေကျွန်တော်လိုက်ထည့်တယ်အဲ့ဒါရပါတယ်လဲဆိုတော့ခုန base line လေးပြန်ပွင့်လာ Analog bubbles, right? So, I'm going to use the midi controller. Shallow ကျွန်တော်ဖိုကယ်ဒါကျွန်တော်ဖိုကယ်ဆိုတော့ဒီဆောင်းအပေါ်ဟာကင်းလာဆက်အဲ့တော့မှာတရောတိုင်းပါလာပြီရှယ်လိုကြီးပါလာစောတစ်ချင်းကဆွေးတက်ဆွေးဆွေးတာတွေမကဘူးခုနကဒီကျွန်တော်ဒိုင်မန်ရှင်းနဲ့အများကြီးပြန့်နေတယ်ဒီဘဘယ်လ်ကဘာလို့တူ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 လောက်ထားတဲ့အတွက်ကျွန်တော်တို့လိုချင်တဲ့မျောတဲ့ဗိုက်ပေါ့နော်အဲ့ဒါကိုဒီအနလော့ဒီဟာလေးတစ်ခုရဲ့နဲ့ရှယ်လိုရဲ့ဒီလေယာလေးတ
dimension. Dave, the love it. No, approach look at the center of Obama, very simple, basic. Now, be a whole to me, I don't know. Technically, one, now educational, the welfare, yeah, I'm not gonna take only machine. So, focus on letting our data not line on the don't line. That's right. I'm on in the line. Solo mabawi, solo jaro jenawa. Di solo lea, da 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 da. Solo tu mahu jenawa feel so biar di lada. Di ni alih mahu lah. Bila. แต่แม้กองเลยจนเราดีนเนี่ยที่กองฮุกเพี้ยละก็น่าสวยละเลยจนเราดีโซโล่สุดท้ายมีอะไรอะไรเทคนิคมีอะไรเนี่ยอะไรลงในเพี้ยเจนเนี่ยดีนี่มันไม่เข้าเลยดูเช่นโซโล่ยังอ๋อนั่นเองเลยแป้งโบว์บีนายอยู่แล้วคลีสโซยังเลยโอเคอะไรจนเราอยู่ซ่าเลยไอ้เด้อโซโล่จนเราอ่ะมีอะไรอยู่ลงในมีอะไรสกีดีนี่มีอยู่มันเล่าเพี้ยเด้อยาเลี้ยวจนเรา repeat it again Champion mon, ah, the same both go, you know, produce look like that, step by step, brick by brick, but any sabi or look door and number my soul noir. I mean, produce look down, I mean, song sound get on machine, the other, you know, tattaging, lining, the eye tattaging, yeah, harmony, voice over, you know. Now we met, you know, say it's in here, yeah, the love will long out and look at it. Dao, you know, pinky, see, po, baby, pinky, yeah, vocal, so red. We know, the yarity, dario, you know, pure men, I'm not, the men I'm mixing swears or mixing swears, you see, you know, po, be like that. So, yeah, approach the MIA Shiva, I couldn't have a little. Very simple approach, but you know, the change of a good MIA Shamate, do the lovely never be young, look at project, or I don't know, the
example အနေနဲ့ကျွန်တော်ပြပြပါတယ် now ပြီးတော့ထပ်ပြီးတော့ဒီတက်ပုံပြီးတော့ complicated ဖြစ်တဲ့ process တွေလည်းကျွန်တော် now ဆို share ကြပါသေးတယ်ကျေးဇူးတင်ပါတယ်